မင်္ဂလာပါမြန်မာစကော့တလန်ဒုတောင်းနဲ့ဆမ်ဒီတိုင်းဆိုလို့တဲ့ဆမ်ဘရန်ဖိုင်နင်ကနေတနင်္ဂနွေလောင်းကကျွန်တော်အပိတ်နေပြည်သူများကတော့ဒီမှာရှိတဲ့ပြည်သူများအားလုံးကိုပြန်လဲကျေးဇူးပါခင်ဗျာ။ဒါနဲ့ကျေးဇူးပါတယ်။အခုတစ်ခေါက်ရှင်ပြိုင်မဲ့ပြိုင်ပွဲငါတော့ကျွန်တော်တို့မြန်မာစကော့တလန်ပြည်သူကြီးနဲ့လုံးဝမစိမ့်ပါဘူး။တကယ်ဝဲကျွန်တော်တို့ရဲ့အမားငယ်ဖောက်သေးကြီး
ကျွန်တော်နာမည်ဆိုးစောဒူဝါကျွန်တော်အသက်ကတော့80ရှိပါပြီမြန်မာကတဲလမှာပြိုင်တဲ့ချိန်မှလည်းအဲ့လိုပဲကိုယ့်ကိုဂီတာနဲ့ဟာမိုနီကာနဲ့တွဲပြီးတော့တီးတီးရင်းနဲ့ပဲအဲ့လိုပဲနောက်ပြီးတော့စဉ်းစားလိုက်တော့တချင်းကလည်းခေါင်းလောင်းအနေနဲ့ပါမဖြစ်မယ်ဆိုတော့ပေါင်းကခေါင်းလောင်းတန်ထွက်တယ်ဆိုတာနဲ့အဲ့ဒီဟာနဲ့အံကဝင်ပြိုင်လိုက်တော့ပါပဲမကြငယ်အချင်းဆိုလို့ရှိရင်ဖိုင်နယ်ဝေးရရောက်တော့မယ်ပေါ့နော်မမလို့ကိုယ်နဲ့ရေခုံလှူရှားတယ်ဒီထဲမှာတက်လာတဲ့သူတွေကလည်းအတန်တော်တဲ့လူတွေပါတယ်နောက်ကျမထင်မှတ်ဖဲနဲ့ပါတဲ့သူတွေလည်းရှိတယ်နော်ဥမာပါတီပေါ့ဥမာခေါ်ရပါတီပေါ့စောတူပါဥစောတူပါဆိုလို့ရှိရင်ဘက်ရှိနဲ့သူခြိတက်လာကြတယ်ဒီအဆင့်ကိုရောက်လိမ့်မယ်လို့မထင်ဘူးပေါ့နော်သူကသူလည်းမထင်ဘူးသူကတော့သူ့ဝါသနာရပြည့်တက်ကိုခင်းပြချင်တယ်ဒီအဆင့်နဲ့ဒါပေမဲ့အဲ့ဇွဲစုနဲ့ပြည့်တက်ရဲ့သူ့ကိုဘိုးဒီအများကြီးပေးတဲ့အတွက်သူဖိုင်နယ်ကိုရောက်သွားတယ်ဥစောတူပါเด็กชี้ပြီးတော့မအောင်မြင်လို့ရှိရင်သူကစိတ်ဆင်းရဲတတ်တယ်။ငယ်အဲ့ဒါတွေသိနေတယ်။အဲ့ဒါကြောင့်မို့ဝင်ပြိုင်တဲ့အချိန်မှာလဲစိတ်ပေါ်ပေါ်ပါပါနဲ့မိသားစုတွေလည်းပျော်ရွှင်မယ်။အခုဆိုလို့ရှိရင်လည်းအနေနဲ့ရရက်ကမိတ်ဆွေဟောင်းတွေလည်းပြန်တွေ့ရတဲ့အတွက်လည်းညံဝန်းတာတယ်။အဲ့ဒါမြန်မာကော့တဲလည်းကျေးဇူးလည်းပါပါတယ်။အခုဒီညဖိုင်နယ်ပွဲမှာအကောင်းဆုံးသမီးကိုဖျော်ဖြေပြီးတော့တင်ပြဖို့ကလည်းရှိပါတယ်ဒီအတွက်ကိုလည်းအန်ကဲကိုဗုဒ္ဓအများကြီးပေးပါလို့တောင်းဆိုပါတယ်ကျေးဇူးတင်ပါတယ်ဘာမလဲအန်ကဲဦးစောတူဘကတော့ကျွန်တော်တို့မြန်မာစကော့တလန်အစီအစဉ်ရဲ့ဘရီကက်စတင်တဲ့ကနေပြီးတော့မှဇဲရှိရှိနဲ့လာရောက်ရှင်မြန်လေးရှိရဲ့ပြိုင်ပွဲဖြစ်ပါတယ်အသက်ရွယ်ကြီးမြင့်လာပေမဲ့လည်းသူ့ရဲ့အမှုပညာတော့ခုချိန်ထိလမ်းဆန်းတက်ကြွနေသေးပါပဲခင်ဗျာမမရေကျွန်တော်တို့ဆိုလို့ရှိရင်သူ့ရဲ့သချင်းတန်လေးကြားထဲမှာအများနဲ့စီးမြော့နေရတာနော်ရှိပါတယ်โอเคဒီတော့ကျွန်တော်တို့အားလုံးတူတူအားပေးရမယ့်နာမည်ကဦးစာဒူဝโอเคအခုတော့ဆိုကြည့်ပြီခင်ဗျာ
စိတ်ပြိုကိုနှုတ်ရဲ့အတိတ်တွေကဒီမှာလာပေါ်တာပဲလုံးဝโอเคပါရန်ကိုပျော်ရွှင်စရာကောင်းပါတယ်ပြီးတော့လေပရိသတ်တွေကသိကျင်တာပါဆိုရီးကသိကျင်တာမဟုတ်ဘူးသိလားဟိုပါလေခုနောက်တော့ကအာကွာဘယ်သူလဲအားလုံးလေကျွန်တော်သိကျင်မှာပရိသတ်သိကျင်တာပရိသတ်မိခိုင်းတာဘယ်သူလဲတဲ့မိမလေးမိမလေးဖိုးဖိုးဟဲ့ဟောဟိုလေကိုဖိုးရမလို့ကိုခေါ်တာလေဟုတ်ပေါ့ဒုက္ခပဲဆိုရတော့ကွာမင်းအားနာဖို့ကောင်းမှဆင်မပေါ်ပြီးတော့ဟောပါလေအတော့တာတစ်ခုလောက်မေးလို့ရအောင်ပေါ့ပေါ့ဟုတ်မဟုတ်ပါဘူးအဦးလေးသူလဲဖို့ဖို့လိုက်လို့တော်ပဲသလားဟောပါလေဆက်ဆွန်ဒင်းစီပန်းလေးကိုပါးစပ်ကိုက်ထားလေဟုတ်ကဲ့ဒင်းစီပန်းပါးစပ်ကိုက်ပြီးတော့ဒီဘယ်လိုမှုတ်လဲဒါရောဘယ်လိုမှုတ်လဲနှာခေါင်းနဲ့မှုတ်နှာခေါင်းနဲ့မှုတ်တော့နှာခေါင်းနဲ့မှုတ်သွားတာဟောမိုင်းလိုက်ရလက်ခုပ်စက်နဲ့ချင်းမြေပေးပါအောင်ဗျာဒါကြောင့်ဟိုဟုတ်တယ်ကျွန်တော်အောက်မှာစဉ်းစားနေရနေ့စီဘက်ကဗစက်ကကြိုက်ထားတဲ့ဥစ္စာဒီဘာကြာတန်လေးကဘယ်လိုမျိုးထွက်လာနှာခေါင်းလေးနဲ့ဆိုကြီးလဲနှာခေါင်းနဲ့မှုတ်တယ်မလားဟမ်မရဘူးတော်တော်စူးစမ်းအောင်ပဲโอเคညဒီတော့ကျွန်တော်တို့ဒါစတင်ပြီးတော့အသုံးသက်မှုလေးတွေမေးပြအောင်ဗျာနော်မမွေရဲ့အသုံးသက်မှုလေးသိချင်ပါတယ်ဗျပါတီကအဓိကနှာခေါင်းနဲ့ဆိုတာအစွမ်းပြလိုက်တာဗောနော်နော်နှာခမ်းလည်းမအားဘူးလက်လည်းမအားဘူးခြောက်လည်းမအားခြောက်ကလည်းကလေးမလေးတောင်မှန်နေသေးတဲ့အကွက်ကကလေးမလေးတောင်မှားသွားသေးတယ်မိမလေးတောင်နော်ပါတီကပါတီရဲ့နှာခေါင်းနဲ့မတော်တယ်ဒါပေမဲ့ကိုမောင်ရဲ့အခုဒီပန်းကိုက်တယ်နင်ပန်းမကိုက်တတ်သေးဘူးအဲ့ဒီတော့ဘယ်ပန်းကိုက်ချင်ဒီမှာယူပေးမယ်ပန်းနီနီလေးအဲ့ပန်းကိုက်တဲ့နီလေးတော့ကျမမောင်လေးကိုတင်ပေးပါပါတီရဲ့ဟုတ်ကဲ့အခုပြင်ပါလားတဲ့ဝင်မွေးရတင်ပေးပါလားပါတီပန်းကိုက်တာလေပန်းကိုက်သူပြောလိုက်တာသူတော့နှဲ့တယ်ပါတီကရေရွသွားပြောတာဘာရောက်ကြီးနမကြီးနဲ့ပါတီရဲ့ချစ်ချက်ကောင်းပါတဲ့ပါတီနော်ချစ်ချက်ကောင်းနေတယ်ဒီကနေပေါင်းအိုးကြီးတော့ပါမလာခဲ့ဘူးပေါ့နော်ဒီကချင်းမိမကရိုက်တော့မှလည်းသူပေါင်းကပြန်အပ်လိုက်ပြီပြန်အပ်လိုက်ပါတီမျိုးသမီးရောအဆင်ပြေလားအမိုးနဲ့ရောအဲအဆင်ပြေသွားပါပြီပေါင်းပြန်လိုက်လို့ပါတီပန်းကိုက်တဲ့နီးပါးတစ်ခါတင်လိုက်တာပေါ့နော်ဟုတ်ကဲ့မိမွေးပါချစ်ချက်ကောင်းတဲ့ပါတီဟိုဒီနေ့အများကြီးရပါစေပါတီရဲ့ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ကဲချစ်ကိုကြီးဒီမွေးရတော့ပြောနေပြီအကိုဘလို့သဘောရပါလေခင်ဗျာနှာခေါင်းနဲ့မဟုတ်ဘူးနှာခေါင်းနဲ့မဟုတ်ဘူးအမေမွေးကြောင်လူကလူကပြော့တော်တော်နှုတ်တဲ့ဖြစ်ကုန်လေโอเคပါတီရောပါတီမြေရောဗုဒ္ဓနေမြေဩဩ sorry ဟိုပါအဲ့ဒါကကျွန်တော်ရှင်းတက်လာမလားကိုကိုလည်းကျွန်တော်ရန်သူဖြစ်သွားမယ်နော်ဆိုကြီးကသာပြောမိတာပါကိုကိုကြောင့်ဖြစ်နေတယ်ဗျာဆိုကြီးတွေ့ထားလိုက်ပါကျွန်တော်ဖိုးဖိုးကိုဖိုးဖိုးလားပါတီရနေပြီပါတီရဒီနေ့ဂီတာနဲ့ရိုက်ခိုင်းအောင်မယ်ပါတီရဒီနေ့တတိုင်းပြီလုံးရဲ့ဖိုးဖိုးဖြစ်သွားပြီဟုတ်လားဗျဟုတ်လားအာဘာဟုတ်ပါလဲမလေးကောင်းလေးနေကြည့်ပါကြီးရအများကြီးဖြစ်တယ်အာဆိုတော့လောက်တယ်ဘောနော်ပါတီစိတ်ဆိုးတဲ့ပုံတော့ဘောကေကောင်းမိုင်းဆက်ပြောပါမင်းနိုင်မရမယ်โอเคပါကျွန်တော်တကယ်အားကြပါတယ်ပါတီစပြိုင်ကလေးကကျွန်တော်ပြောပြပါတယ်ကျွန်တော်ကြီးလာရင်ပါတီလိုမျိုးဖြစ်ကိုဖြစ်ချင်ပါတယ်အဲ့လိုမျိုးအမြဲတမ်းနုပြိုပြီးတော့လမ်းဆန်းပြီးတော့နောက်ကိုဖြစ်ချင်တာကိုလို့ချင်တာကိုအမြဲတမ်းလုပ်နေရတဲ့ဘဝကိုလိုချင်တာပါပါတီဗိုတီနေအများကြီးရပါစေဗျလေးစားပါစီတင်ပါလေတင်ပါလေတင်ပါလေဦးဒီဦးဒီအောင်တဲ့မော်ရီကြီးမှာလေကောင်းပါလေဟိုပါဘောအပျော်လေးရယ်အလွန်းလေးရယ်ပေါ့နော်အဲ့နှစ်ခုလုံးမှာရောက်တာမြောင်ပြေးနိုင်စွမ်းပါလေအဲကျွန်တော်တကယ်နားမသိလိုက်တာပါဟိုပန်းကိုက်လိုက်တာတော့သိဒါပေမဲ့နှာခေါင်းနဲ့မှုတယ်ဆိုတော့ဒီနှစ်ယောက်ပေါ်မှသိလိုက်တာပေါ့နော်နှစ်ယောက်လို့ပြောလေဟုတ်ကဲ့အေးအဖိုးနှစ်ယောက်တကယ်ပါကြီးဖတ်ရတဲ့တကယ်ချင်းနှစ်ယောက်ဖတ်ရရိုးရိုးမလုပ်နဲ့တော့ဘာမှမရပဲနေသွားမယ်အဲသူတို့ပေါ်မှာတိလိုက်တာပါအဲ့တွက်လည်းအများကြီးပို့ပြီးတော့လေးစားဂုဏ်ယူပါတယ်ဗိုတင်းနေအများကြီးရပါသေးဗျာဒီတင်ပါတယ်အဖွေနေပြီပါဦးဟုတ်ကဲ့ပါကဲအဖွားရေးမေးလိုက်ပါအောင်မယ်ဗျာဖွားရေးစိတ်ဆိုးအောင်မယ်မနေနေရလို့ပြောကိုယ်ကတော့လှနေတဲ့ဥစားကိုမတပြပြပါအောင်ဗျာအာအရှိမလည်းအားလုံးပြောပြီးပါပြီဆိုတော့တိတ်တော့ပြောချင်မရှိပါဘူးဒါပေမဲ့အနုပညာနဲ့ပတ်သက်ရင်အမြဲတမ်းနုပြူလက်ဆက်နေတဲ့အန်ကဲခံယူချက်လေးပေါ့နော်အဲ့ဒါလေးတို့အရန်ကိုလေးစားမိပါရှင်ဖိုဒင်းနေအများကြီးရပါစေရန်ကဲမင်းကြီးလိုက်တင်ပါရယ်ဒီတမာရီဟုတ်ကဲ့ပါအခုလိုမျိုးတကယ်ကိုနုပြူလက်ဆက်မှုရင်းတူဘွားတစ်လျှောက်လုံးမှာဂီတကိုဖတ်တဲ့ဂီတကိုဖတ်တွေ့တာလေးကျွန်တော်ရဲ့အန်ကဲအူဆော2ဝါကိုမဲပေးခြင်းနဲ့ဆိုရင်တော့MGD 03ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေတော့ဆလို့ရှင်ကျွန်တော် online ကနေမေးပေးခြင်းနဲ့ဆလို့ရှင်တော့ www.facebook.com/mmcartel မှာဝင်ပြီးတော့ကျွန်တော်တို့ရဲ့ဂီတပညာရှင်ကြီးဦးစောဒူဝါကိုကျွန်တော်တို့ဗုဒ္ဓီအများကြီးပေးကြပါဒါမှလည်းကိုချစ်တဲ့အနုပညာရှင်ကဗုဒ္ဓီနေအများကြီးရပြီးတော့မြန်မာစကော့တလန် Grand Final ရဲ့ရ
ကျွန်တော်တို့ဒါဝင်တာဖြစ်မှာဖြစ်ပါတယ်ခင်ဗျာမှန်ပါတယ်ခင်ဗျာဧည့်သည်ဆိုတော်ကြီးရဲ့ဖြော်ပြမှုမတိုင်ခင်မှာပဲကျွန်တော်တို့မဲပေးခြင်းတွေကိုပိတ်သိမ်းမှာဖြစ်တဲ့အတွက်အခုပဲအချိန်မဆိုင်မနဲ့မဲပေးဖို့ပြိတ္တများအောင်ထပ်မံပြီးတော့မှနေထွေးစာနဲ့ဖိတ်ခေါ်ကြပါရစေဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ထုံးစံတိုင်းမှာခဏလေးနားပါမယ်ပြိတ္တမျိုးစီကိုချက်ချင်းပြန်လာခဲ့ပါမယ်ဗျာ